ကဘာဘောကတသက်အရှိဆုံးနိုင်ငံတွေကိုတည်ကြလာတယ်ဒီမိကုံးကအတော်လေးကိုခက်ခဲတဲ့မိကုံးတစ်ခုဖြစ်ပြီးဘယ်သူမှလည်းတည်တည်ကြကြဖြေဖို့ဆိုတာလွယ်ကူမနေပါဘူးဘာကြောင့်လဲဆိုတော့ကျွန်တော်တို့အနေနဲ့အချက်နှစ်ချက်ကိုလေ့လာဖို့လိုအပ်ပြီးတစ်ကနိုင်ငံအကြောင်းကိုတွေးကြရမှာဖြစ်ပြီးနောက်တစ်ချက်အရဆိုရင်ဒီနိုင်ငံရဲ့တည်ရှိမှုတွေကိုဆက်ဆက်စဉ်းစားရမှာဖြစ်ပါဘူးဘယ်လ
ဒီနေ့ကျွန်တော်တို့ပြောပြပေးမယ့်အကြောင်းအရာတွေကတော့ဒီဗီဒီယိုလေးမှာတော့ကျွန်တော်ပြောပြပေးခြင်းတဲ့အကြောင်းအရာတွေကတသက်အရှည်ဆုံးနယ်မြေတွေကိုပိုင်ဆိုင်ထားကြတယ်တိုင်းပြည်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်နံပါတ်1အီသီယိုးပီးယားပထမဆုံးနိုင်ငံလေးကတော့အီသီယိုးပီးယားနိုင်ငံပဲဖြစ်ပါတယ်အီသီယိုးပီးယားရဲ့ရှေးဟောင်းစုတစ္စနပညာရှင်တွေက လုံခဲ့သောနှစ်ပေါင်းများစွာကလူတွေနေထိုင်ခဲ့ကြောင်းကိုသက်တည်နေတဲ့ဘဝလေးလာတွေ့ရှိခဲ့ကြပါတယ်သူတို့သိရှိခဲ့တာကလူသားရိုးစုတွေဖြစ်ပြီးဒါတွေကနှစ်တော်ကြာနေတဲ့ရှေးအောင်လူသားရိုးစုရုပ်ကျွင်းတွေပါနိုင်ငံတစ်ခုကိုစတင်လေ့လာတော့မယ်ဆိုရင်ဒီနိုင်ငံကဘယ်ခေတ်ကတည်းကစတင်ပေါ်ပေါက်လာခဲ့တာလဲဘယ်အချိန်ကတည်းကဒီလိုလူမျိုးတွေနယ်မြေတွေပေါ်ပေါက်လာခဲ့တာလဲဆိုတာကိုလေ
980 BC လောက်မှာစတင်ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။ Ethiopia နိုင်ငံလေးကကိုလိုနီနေချင်းလက်အောက်မကြောက်ရောက်ခဲ့သော African နေငယ်တွေကတခုပဲဖြစ်ပါတယ်။ရှေးကြတဲ့နိုင်ငံတခုဖြစ်ပြီး G-script လို့ခေါ်တဲ့ရှေးအောင်စလုံးတွေကိုအခုတက်ထိဆက်လက်အသုံးပြုနေဆဲဖြစ်ပါတယ်။ဘီမင်းဆက်အဆက်ဆက်နဲ့ရှေးနှစ်ပေါင်းများစွာကလေးကတည်ရှိနေတဲ့နိုင်ငံငယ်လေးပဲဖြစ်ပါတယ်။ Ethiopia Empire ဟာမင်းဆက်တွေတခုနဲ့တခုပြောင်းရင်းကနေနာမည်တွေတခုပြီးတခုပေါ်ပေါက်လာခဲ့ရတာပါ။ Abyssinian Empire လက်ထက်ကစပြီး Abyssinian ဖြစ်လိုက်နေ။အခုအခါမှာတော့ခေတ်တ Ethiopia နိုင်ငံဆိုပြီးခေါ်တွင်နေပြီပဲဖြစ်ပါတယ်။နံပါတ်1 Armenia Armenia လို့ခေါ်တဲ့နိုင်ငံငယ်တခုကိုကျွန်တော်တို့လူတိုင်းသိကြမှာပါ။ဒါပေမဲ့လည်းအတိတ်ကိုပြန်သွားရရင် Hake လို့ခေါ်တဲ့Armenia ကောင်းဆောင်တယောက်ကိုမပါမဖြစ်ပြောပြရမှာဖြစ်ပြီးသူဟာ Armenia ရဲ့တည်ထောင်သူမမိနိုင်သော Armenia ပြည်သူတွေရဲ့သူရဲကောင်းလည်းဖြစ်ပါတယ်။2100 BC မှာပုန်ကန်သူ Babylonian စစ်တပ်ကောင်းဆောင် Pergo ညတစင်းနဲ့စစ်ပွဲအတွင်းတက်ပြနိုင်ခဲ့တာကြောင့်သူဟာလူသိများကြော်ကြားပါတယ်။အဲ့ဒီနောက်မှာ Armenia ပြည်ထောင်စုကိုတည်ထောင်ခဲ့တာဖြစ်ပါတယ်။ရှေးမတန်းကြီးအရဆိုရင်331 BC မှာArmenia မင်းဆက်ကတည်ထောင်ခဲ့တယ်လို့ပြောကြပြီးအဲ့ဒီအချိန်ကတည်းက Armenia နိုင်ငံသမိုင်းမှာအကောင်ဆုံးသောအခိုက်အတန့်နည်းလို့သိရှိရပြီးတော်တော်လေးကိုကြီးကျယ်တဲ့အခိတ်အခါတစ်ခုမှပေါ်ပေါက်လာခဲ့တာပါသူတို့ကို Greater Armenia လို့ခေါ်ဆိုကြပါတယ် Armenia ပြည်ထောင်စုက321 BC 428 AD ထိကိုတည်ရှိနေခဲ့တာဖြစ်ပါတယ်နံပါတ်3 Portuguese ဥရောပတိုက်မှာတည်ရှိနေတဲ့ Portuguese နိုင်ငံကတော့အပေါ်မှာပြောသွားခဲ့တဲ့ဂရိနဲ့အီသီယိုပီးယားထက်တော့တသက်မရှိကြပါဘူး။ပေါ်တူဂီနိုင်ငံကသူတို့ရဲ့နှစ်ပေါင်းများစွာမပြောင်းလဲပဲတည်ရှိနေတဲ့နယ်နိမိတ်တွေကဘလောက်ထိတသက်ကြမြင့်နေပြီလဲဆိုတာကိုပြသနေပါတယ်။ဒါကပေါ်တူဂီကိုဥရောပတိုက်ရဲ့တသက်အကြဆုံးနိုင်ငံတစ်ခုအဖြစ်ယက်တည်စေခဲ့တာပါ။အာဗီရီယန်ပန်နီဆူလာတခြားတသက်အရှိကြဆုံးနိုင်ငံတစ်ခုဖြစ်ခဲ့ပြီးမယ်။သူတို့ရဲ့နာမည်ကိုတင်းလိုက်တိုက်လိုက်လွတ်လပ်ရေးရလိုက်အစပိုင်းမှာဒီလိုပဲလက်ပတ်နေတာဖြစ်ပါတယ်။တမိုင်းကျောင်းနေရဆိုရင်1868ခုနှစ်မှာပေါ်တူဂီအစိုးရဟာသူတို့ရဲ့ကြေကြာမှုတွေကိုပြန်လည်ရယူနိုင်ခဲ့ပါတယ်။အကြောင်းကတော့1139ခုနှစ်အော်ရစ်တိုက်ပွဲမှာသူတို့စစ်တပ်ကတိုက်ခိုက်အောင်နိုင်ခဲ့လို့ပဲဖြစ်ပါတယ်။ဒါကြောင့်မလို့1143ခုနှစ်မှာဘီယင်လီယွန်ကပေါ်တူဂီနိုင်ငံကိုလွတ်လပ်ပြီးကိုယ်ပိုင်ရပ်တည်နိုင်တဲ့တခြားနိုင်ငံတစ်ခုအဖြစ်ဇမ်မိုရာသဘောတူစာချုပ်မှာလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။ဒီအချိန်ကနေစပြီးပေါ်တူဂီနိုင်ငံကကိုပိုင်ရက်တည်သောနိုင်ငံတစ်ခုဖြစ်လာခဲ့ပါတယ်။အင်ဂျီမှုဘာသာစကားနဲ့နိုင်ငံရဲ့အမတ်လက္ခဏာအခြားသောအရာတွေကိုပါလက်ရှိထိမပြောင်းလဲပဲသက်လက်ကျန်ရှိနေတဲ့တစ်ခုသေးသောနိုင်ငံတစ်ခုဖြစ်ပါတယ်။နံပါတ်၄ဂျပန်။ဂျပန်ကလည်းအခြားသောနိုင်ငံတွေနီးတူကမ္ဘာပေါ်ကတသန်းအရင်ဆုံးအင်ပါယာနိုင်ငံတစ်ခုပဲဖြစ်ပါတယ်။ပထမဦးဆုံးဂျပန်အင်ပါယာဖြစ်တဲ့ဂ
Jemua, Jabet in Bayajihu, Choya Chose Bizima, Swati Ditan Kebare. Dabi Mele, the Mayato Dari Yasui, Jabet, Donya Edi Lavrega, Bobo Nigera Picha, Lay Muria, Kaman Jabare. Daga, Mamma, Below Webjibi, Jabanga, O Chajigarega, Dishinia Sura di Javare. Japan, Kit says that Nemiri two chapel, Jesse Target, Abjabi, Dudia Gabasema, Duri, Jesse, Abu, Portolo, Coco, Gungan, Paula, Kevari, Jemu Letta Casabi, Imbaya being Kia, Yago a chainty cell at Dishini here, Abjalo, Yago would that a she's on Nigazura, the Majoni, Nimiara, and Mandiata Kubebja Barore. Number Lee, China, Dio Nangale, Gababoga, that a she jazzo, Nigazuja the low. Also, get a Mr. Digale, the Gagum Yabja Lombard. She are Musaka, Dio Nanga, Patama Uso, Mr. Pidolo. Let how busy as all by Laga, Satine, Dojavare. Javan Nanga Lube. Da Diaga no Tijare, no Mapiolo be made. The Doligo Manga Mushibare. Lay him Murigo, Tishija Yasui. Town Choya, busy Laga, Satin Tishigiraja. Town Choya, Natown Jaga Lama, Tibu, Lana Pum Yabare. Dio Diale, Manchu being Mr. De La Tete, Jayo Kiadalo, Ki assessor, a chart on Nemi Juja Dure, De Bankerajo, the Dolly Kakeke Rajabare, Nanga and Dema, Pijes and Midigale, Hong Talket Lo, Pizu Alungale, Kabasa de Dema, Sandyoga, a 99 Luyare, a chain in Shinigabare, Tabime, Duruga, a chee jar zonk, the 10 years on Nangani take out the coop bow in Chibare. Number Chop, EJ. ဒီနိုင်ငံအားလေဂရိလူမျိုးတွေလိုပဲတတ်တန့်အရှိဆုံးနိုင်ငံတစ်ခုဖြစ်ပါတယ်။နမီတွေကတခုနဲ့တခုကွာခြားနေသလိုမြို့ကြီးတွေရဲ့ဒီနီယာညီအနေထားတွေရဲ့အကြီးမဲဆိုရင်အခုအချိန်ထိကိုတချို့နေရာတွေပြောင်းလဲမှုမရှိသေးတာကိုတွေ့ရမှာဖြစ်ပါတယ်။နမီတွေကဒီနီယာမြင်မျက်နှာအပြင်နေထားရတခုနဲ့တခုကွာခြားနာပြီမယ်။အခုအချိန်ထိရှေးဟောင်းအဆောက်အဦးတွေကမပြောင်းလဲပဲတပုံစံနဲ့ဆက်လက်တည်ရှိနေတာကိုတ
Boga, she a jazz on the Yadaku Chikevare. But a ma uzon dog in Jim Minsa go. Don't on the young as a busy ma, sudden did on get away me. Timajagamabe. Barone, take a dame a jingle can gay about it. Eddie Chingasabi. Kerke, Najigo, Yensime Chetankeabi. Lule yile yabu, Lanwege barre. Dilone, Tankua, Nasa Nakune. Zulaina Nasa Tonyani Yama. Kintam of Egypt. Gala Asondama. Ije Nangandaro Lula Yashikevare. Duru Ale, as she a jazzo, the ten years on Nangani de Kataku about when Pinny Zeva. Number 7. Greek. She Kaga, Greek Sura Nangan Kumaho Kebao. Duru Akemi, Lumu, Opezid Kura Pipare. A good Kamada, Greek Nangan Sobi, Nemi Tita Bowie, Titi La Geraba. Sunny Yazu Bizila go now jump and lay a ye. Roman in Bayae Lauma, they say so, and it I care do it, Pipare. Roman is just on Bizarro, each go loom your thumb him, ten like bunny. Durua, Pisantin in Bayalo Corre, Roman in Baya Quesima, Sella Janshini Gavare. Roman in Bayasura, a young go Jima B, Lu in Ayale, a young go Jocomandi Limia Piare in Bayaji Kuwe Pukebare. Take a thing by B, Nemiri Madamia Chetin Kebime, Dure in Baya Dumale. Yoyemuri Shilagibare. Dajau, Roma in Baya so you lare a chain. A bind a bind satin quetta tobarore. Bazendinj in Baya car, satin quetta like a car. A shichan and now chando potter lagabi. A che changuro, Romano a di what tensu tage pare. Now changaro, eri kiga. Gree look cojavare. Greedia, by Saint Dure, take a dure assassin, yam yaza do galari go chatanke at chabare. Tajong, Yabia Lade Tonsani, Yinjimu Asinla, Tundam the Lady Nick, Tuchalare, Badae Asao Niga, Karigo Bumo Chojana Zigabare, Karigo Chichinavi, Duru, Belap a Chainti, Shijaza, Dishigazle, Sura, a Tainda Timboniware. Number 6. San Marino, San Marinoale, Gababoga, the Tanshi is only get Kudama a Pau in Pibare, Saint Marines so be, a Yinga Kova Kajara Pibi. Saint Marie's net Miare Ludiago accept you, Nangamigo Beta Geraba. Saint Marina Suraga, the girl Nene Yaya Ludia Mohoke Babu. Do a kitty Croatia Nangaye, a say the bike day, Roma in Bayajima, Nitanga Dudia Pibare. Edi Doya de Kune,
Munti, Titanuma, Lulette, Bataye, Opposite Kugo, Titanange Bare, Achada Longa Sayarine, Pazide, Asa Onego, Titangere Duga, San Marino Toto, and over Duya Gondio Lubabe. Such a Yazuni Lama, San Marino Nanganye, Ocho Yimandainigo, a Jedwin Yitata, Sao Dirty Potter Lavare, Chow de Saudigo, let them Badane Yitabi, Nangayi Matani Yaro, Da, a sovang Kalago, Jemmy Yazide, so be Gaja Rishibai. အဲ့ဒီဘာသာနဲ့ရေးထားတဲ့စာပေကအရန်ကိုရှေ့ကျတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ပြည်ရှင်မြရဲ့ကိစ္စတွေအကြောင်းအရာတွေကိုရေးသားထားတာဖြစ်ပါတယ်။စာအုပ်တဲပါဝင်တဲ့အကြောင်းအရာများစုကယနေ့ချက်တိုင်းပြောင်းလဲမှုမရှိသေးတာကိုတွေးကြမှာဖြစ်ပါတယ်။နပိုလီယံရဲ့ဗိုလ်ချကြီးစိုးချိန်ဒီမှာတော့အနိုင်မခံအရှုံးမပေးတဲ့စိတ်ဓာတ်နဲ့နေထိုင်ခဲ့တာကြောင့်နပိုလီယံကိုအထင်ကြီးလေးစားစေခ
ဖြစ်ပြီးဆမာရီနိုတရားဝင်အစိုးရကတော့ဆမာရီနိုဟာအချုပ်အခြာကိုကောင်းစွာထိန်းသိမ်းထားတဲ့ကောင်းမွန်တဲ့အစိုးရလက်အောက်မှာရှိနေကြောင်းပြန်ပြီးပြောကြားခဲ့ပါတယ်။မလိုပဲဖြစ်နေပါစေဆမာရီနိုနိုင်ငံလေးဟာကမ္ဘာပေါ်ကသက်သန်းအရှည်ဆုံးနိုင်ငံတွေထဲမှာပါဝင်နေဆဲဖြစ်တော့ကိုသမိုင်းအထောက်အထားတွေရတည်မြင်နိုင်မှာပဲဖြစ်ပါတယ်။နံပါတ်၉ပါရှားအီရန်ပါရှားအီရန်ဆိုတာကလည်းရှိကြတဲ့သက်သန်းရှိနိုင်ငံတွေကတခုပဲဖြစ်ပါတယ်။ပုံစံနဲ့မျိုးစုံပြောင်းလဲခဲ့ပေမယ့်ပါရှန်အင်ပါယာကြီးကိုပထမအဆုံးတည်ထောင်ခဲ့သူကတော့ Cyrus the Great ပဲဖြစ်ပါတယ်။သူတည်ထောင်ခဲ့တဲ့အင်ပါယာကို Archimedes Empire လို့ခေါ်ဝေါ်ခဲ့ကြပါတယ်။ BC 950လောက်မှာ Alexander the Great က Archimedes Empire ပါရှန် Empire ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီး Seleucus Empire တစ်ကြီးကိုတည်ထောင်ခဲ့ပါတယ်။ဒါပေမဲ့သူတို့တည်ထောင်ခဲ့တဲ့အင်ပါယာဟာရှာရှင်မခံနိုင်ပဲအီရန်ရဲ့နောက်ထပ်အင်ပါယာတစ်ခုဖြစ်တဲ့ပါတီယန်စ်အင်ပါယာလက်အောက်မှာဒုထောက်အရှုံးပေးခဲ့ရပြန်ပါတယ်။ပါတီယန်တို့ကလည်းတိတ်ရှာရှင်မခံခဲ့ပဲအာရဗ်တို့တိုက်ခိုက်သိမ်းပိတ်တာပါခံခဲ့လိုက်ရတာကြောင့်တော်တော်လေးကိုဒုက္ခများခဲ့တာပါ။ပါရှန်အင်ပါယာအနေနဲ့ရှုပ်ထွေးလာတဲ့နိုင်ငံရေးနောက်ခံနေကြတိုက်ပွဲမျိုးစုံဆင်နေနေခဲ့ရတာဖြစ်ပြီးဂျုံတကြီးနိုင်တဲ့လက်ဖြစ်နေခဲ့ရပါတယ်။အာရဗ်တို့အနေနဲ့632ကနေ654အထိအုတ်ချုပ်ဆိုးဆန့်ခဲ့ပြီးနှစ်ပေါင်းတော်ကြာထိချုပ်နိုင်ခဲ့တာပါပါရှန်အင်ပါယာကြီးရဲ့နောက်ဆုံးခေတ်လို့ဆိုရမယ်ပါရှန်အင်ပါယာခေတ်ကိုအဆုံးသတ်ပေးခဲ့သူကတော့မိုဟာမက်ရီဇာပေါပလီပဲဖြစ်ပါတယ်သူဟာပါရှန်အင်ပါယာရဲ့နောက်ဆုံးမင်းဆက်ဖြစ်ခဲ့ပြီး1989ခုနှစ်မှာသူ့ရဲ့အင်ပါယာကချုပ်ငြိမ်းသွားခဲ့ပါတယ်အကြောင်းကတော့တော်လန်ရေးကြီးပေါ်ပေါက်လာခဲ့တာဖြစ်ပြီးဒါကြောင့်ကျွန်တော်တို့အခုချိန်မြင်တွေ့နေရတဲ့အီရန်နိုင်ငံဆိုပြီးစတင်ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။နံပါတ်၁၀မွန်ဂိုလီးယားမွန်ဂိုလီးယားလို့ပြောလိုက်တာနဲ့မတိသူမရှိသလောက်ပါပဲ။ရှေ့အခါကမွန်ဂိုလီးယားဆိုပြီးအတန်ကြာတာနဲ့သူတို့ရဲ့အစုံမဲ့ခေါင်းဆောင်ဂန်ကစ်ဂန်ကိုတစုံတတိယမိမှာအမှန်ပါ။မွန်ဂိုလို့ပြောတာနဲ့သူတို့ရဲ့ခေါင်းဆောင်ကြီးဂန်ကစ်ဂန်ကမပါမဖြစ်ပါပဲ။သူဟာအတောင့်တင်းဆုံးနဲ့အခိုင်အမာဆုံးနယ်နိမိတ်တွေကိုတိုက်ခိုက်ပြီးကြီးမားကျယ်ပြန့်လာတဲ့မွန်ဂိုအင်ပါယာကြီးကိုတည်ထောင်နိုင်ခဲ့သူတယောက်ဖြစ်ပါတယ်။မွန်ဂိုသမိုင်းရဲ့ဂုံတိတ်ခါအရတန်ဖိုးအကြီးမားဆုံးလူတယောက်လို့ပြောမယ်ဆိုရင်လည်းမမေ့မထင်ပါဘူး။300ပြည်စီမှာခိုင်တန်ပီပယ်လို့ခေါ်တဲ့မွန်ဂိုလူမျိုးစုတွေဟာပထမဦးဆုံးသောမွန်ဂိုအခေယကိုစတင်ဖန်တီးခဲ့ကြပြီးဒီအောင်ဒနက်စတီလို့အမည်ရတဲ့အင်ပါယာကိုစတင်တည်ထောင်နိုင်ခဲ့ပါတယ်။အဲဒီနောက်မှာတော့မွန်ဂိုဘီရင်ကြီးဖြစ်တဲ့ဂန်ကစ်ဂန်တယောက်2006ခုနှစ်မှာမွန်ဂိုလူမျိုးတွေကိုစုပြီးသမိုင်းမှာတင်ကြံမဲ့အင်ပါယာကြီးကိုစတင်တူထောင်ခဲ့ပါတယ်။သူ့ရဲ့အင်ပါယာကအကျယ်ဝန်းအားဖြင့်စတူရဲမိုင်ပေါင်း9တန်းနီးပါးရှိပြီးကမ္ဘာလူဦးရေရဲ့၄ဘုံသဘုံခန့်ကမွန်ဂိုအင်ပါယာ၊ဂင်ဂစ်ကန်အင်ပါယာလက်အောက်မှာကျောက်ရောက်ခဲ့တာဖြစ်ပါတယ်။အရှေ့ဥရောပအာရှတခွင်ကိုအကြီးအကျယ်ဆုံးလွှမ်းမိုးနိုင်ခဲ့တာကြောင့်သူ့ကိုလူတိုင်းကနှစ်ဖြားတစ်ပါးတစ်ခွဲတင်စားခဲ့ကြပါတယ်။ကဲဒါဆိုရင်ကျွန်တော်ပြောပြခဲ့တဲ့အကြောင်းအရာလေးတွေကိုပရိသတ်ကြီးတို့သဘောကျမယ်ထင်ပါတယ်။ပရိသတ်ကြီးတို့အတွက်ဘုသူဒ္ဓတိတိလေးဖြစ်ရင်ပဲကျွန်တော်တင်ဆက်ရချုံနဲ့ပါပြီ။ယေရှုအားပေးကြတဲ့ပရိသတ်သူတို့ရဲ့ချင်းစီကိုကျွန်တော် channel ကနေလိုက်လဲစွာယေရှုတင်ရှိပါတယ်။ဒီတဲ့ပုံမူကောင်းမှုနဲ့ဗီဒီယိုတွေကိုည9နာရီတိုင်းမှာနေ့စဉ်တင်ဆက်ပေးနေမှာမလို့ channel လေးကို subscribe နဲ့ like လေးလုပ်သွားပြီးစောင့်ကြည့်သွားနိုင်ပါတယ်။နောက်ဗီဒီယိုမှာကြံတွေးကြပါမယ်။ကျွန်တော်ကတော့ဟင်းမြတ်သူပါ